ကောင်းဗျာခွန်တော့ဇာပနာနဲ့ ဘနာမလည်းဇာပနာနဲ့ဇာပနာအဲ့ဒါတော့ဘနာမလည်းမဟုတ်ဘူး လူကြီးတို့ကွာနမိတ်မရှိနမမရှိနဲ့မင်းကလည်းတဲ့အသက်ကြီးပြီဆိုတော့လုံးလုံးတုံတုံသွားခေါင်းထဲဝင်နေ ကျောင်းထဲမှာနေ ဒီကျောင်းထဲမှာနေ အော်ကိုရင်းတော်ကြီး ခင်ဗျာကိုမလေး ဘေးရေငါသား အေးရှင်အမေဘောချက်သူလားဟဲ့ကပြတဲ့ပွဲကသောင်းနိုင်နော် ဟုတ်ကဲ့ သောင်းနိုင်ကိုမြန်မာလူမျိုးများသောင်းနိုင်အမတ်တရဖြစ်စေခြင်းက ဟုတ်ကဲ့ခင်ဗျာ အောင်ပြည့်ရှာစီစီတိဆက်တာပါ မှန်ပါ သောင်းနိုင်ဆိုတာသောင်းမုံလာမှာကျင်းပတဲ့ပွဲတော်တွေကထိန်သင်္ကန်းကတ်လူပွဲတို့ ဟုတ်ကဲ့ ဘိုးတော်ကဆိုရင်ဘိန်းလည်းကတောင်ထိတ်တဲ့ခါပွဲလို့စီရင်ကျင်းပကြတယ် ဟုတ်ပါဘူးခင်ဗျာ ခရစ်စနစ်တွေကပြောင်းတော့ချုပ်ခလေးတွေမသိကြတော့ဘူးသောင်းနိုင်မှာမီးထွန်းတာတို့ဟာတခိုးကြီးကြတာတွေမသိကြတော့ဘူးသိအောင်လို့ကျွန်တော်တို့ကပြန်လဲပြီးတော့ ဖော်လို့ပြရ အောင်ပြည့်ရှမ်း ဟုတ်ကဲ့ နော်ဒါပြန်လုပ်ပေးတာပါ ဟုတ်တာ ခရစ်စနစ်တွေတအားပြောင်းနေတယ် ဘယ်လိုပြောင်း ဘာလို့တော့ကျွန်တော်တို့အခုဆိုရင်ဝိတ္တစားတာတွေလည်းပြောင်းသွား ဘယ်လိုပြောင်းလို့ ဘာရန်ကုန်နဲ့စင်ကာပူနဲ့တော့မတူတော့ဘူး ဟင်ဘယ်လို ရန်ကုန်မှာဆိုလို့ရှိရင်မျိုးသားလေးတွေမျိုးသမီးလေးတွေမျိုးထဲသွားလို့ရှိရင်ဟာဘောင်းမရှိနဲ့ပစိုးနဲ့ကြနာဝေးသွားကြတယ် ဟုတ်တယ် ဟောစင်ကာပူရောက်တော့ဘောင်းမီတိုနဲ့စွတ်ကျဲနဲ့သွားကြတာ ဒါလည်းတင်တော့လား ဟောကျွန်တော်တို့အမျိုးသမီးတွေဒီလိုပဲ ဟုတ်ကဲ့ မြန်မာမာလေးတွေကမြန်မာပြည်တွေတော့ဟာတတ်ခတ်ခတ်ပေါ်တယ် အေး ဒီလဲကြောင်တို့အဝိစားတအားပေါ်သွား ဘယ်လိုပေါ့ ကောင်းစွတ်တွေစွတ်စွတ်ပြီးထွက်တော့လာ ဟောရင်စည်းတယ်ဗျာခေါင်းဆိုတာ ကပ်ပါ အတော်လေးတွေကောင်းစွတ်တွေစွတ်ထွက်လာတယ်ကောင်းမေးနေတာခင်ဗျာတအားပြောင်းလဲသွားပြီကျွန်တော်ရန်ကုန်မှာဆိုရင်အခေါ်ပြောနေတော့ပြောင်းသွားတယ်ဘိုးတော်ကအမျိုးသမီးနှစ်ယောက်ဈေးထဲမှာတွေ့ရင်နှုတ်ဆက်တာတမျိုးဒီကောင်မကြီးဒီကောင်မကြီးပါဝယ်လာလဲအေး မင်းအေးယောက်ျားငါးစားကြတယ်ဆိုတော့ငါးဝယ်လာတာ နောက်ကြတော့အေးဘုရားသားစားတယ်ဆိုလို့ရှားလိုက်ရတာပြန်အောင်မယ်နော် ဟုတ်လား ဒါဟိုတော့ ဟိုတော့ အခုအမျိုးသမီးနှစ်ယောက်တွေ့ရင်တမျိုး ဘယ်လိုလုပ်ဆက် ဒီကောင်မကြီးဒီကောင်မ12နာရီကနန်းပါကြတယ် အမလီ38လမ်းဘိုးတော်လေးထိပ်စီပြောတာပဲ အဲ့ဒါဆိုညီခုနှစ်တက်ကလိုက်ပါလား အဲ့လိုလေးခုံပေါ့ ညီအားသေးလား မအားပြီးအောင်တော့ ငါတို့အားရတဲ့ဝဝကိုလမ်းနေတာပါပဲတော့ အောင်နေမနေပွင့်အောင်ဖွက်နေသေးတယ် ပြောင်းခစ်ပြီးပြောင်းသွား ခစ္စလေးနေပေါင်းနေဆိုတော့ဒါလူရှင်တော်ဒါကျွန်တော်တို့ရဲ့အထဲထဲမှာဆိုတာအကြီးဆုံး ဟုတ်တယ် ကြီးရဲ့ဝါသဘာလည်းကြီးတယ်ရှေ့ပြီးနောက်ပြီးကလည်းထိုင်ကြီးပေါ့ ဟောမ ဘာ လဲ လဲ လား အဲ့ဒီပြောင်းလဲနေတာ အဲ့လိုပုံကိုကြီးကနေပြီးတော့မျိုးရိုးလိုက်ပြီးတော့သူ့သားလေးကိုမှချစ်စု အမွေပေးလား အမွေပေးတာ အမွေပေးပြီးတော့အမွေတွေလက်စင်ကထိမ့်တာ ဟုတ်လားပေါ့ အဖေကတင်လိုက်တဲ့ခါကျတော့သားကလည်းလူရှင်တော်ဖြစ် ဟုတ်တယ် လူရှင်တော်တော်မှရန်ကုန်မြို့မှာလူငယ်ထဲမှာစူပါစတာလေး ဟုတ်ပါ အဲ့လိုဖြစ်လာတာဘာကြောင့်လဲမိဘရဲ့အုပ်ထိန်မှု ဟုတ်တယ် မိဘရဲ့အုပ်ထိန်မှုကောင်းတော့သားသမီးတွေလည်းကောင်း ဒါပေါ့ ဥပ္ပါစတိကမိနေပါလေမိဘဆုံးမတော့မှဖြစ်ပါလေ မန္တလာတော့အဖေဦးစရာမြည်လိုက်ပါဘူး ဘူးပေါ်လေးမှာသမီးလေးတယောက်ရှိအသက်၈နှစ်အခုတည်းလင်းမယူသေးဘူး မိဘကိုတည်တတ် ဟုတ်တယ် မမရိုင်းတယ်နော် ဘာလဲ ဘယ်ထွက်တော့အဖေဆိုကြော့ပြီးတော့မင်းအဲ့ဒါမရိုင်းတာ ဘာမှရဲလို့ ဘာမရမလဲငါသမီးရှင်းတဲ့သမီးဘလို့နေလို့ရ အဲ့လေကျွန်တော်ကလည်းယူတယ်လို့ပြောလို့လားမယူဘူးပြောတာလေမယူသေးဘူးလို့ပြောတာလေ အဲ့ဒီရှင်းတဲ့ကနေလို့ရမလားဟဲ့ကောင်မင်းစင်သားဘူး ဟာကျွန်တော်ကယူတယ်ပြောလို့လားမယူလို့ပြောတာလေ ခေတော့မင်းပြဿနာမရှာနဲ့အကောက်ပြောတာ ဟုတ်ရဲ့ ပေးတော့မင်းကျွန်တော်ယူတယ်လို့ပြောတာသူသမီးရှင်းနေတဲ့လင်းယူတယ်ပြောတာမယူဘူးလို့ပြောတာလေ ရှင်းတဲ့ကနေလို့ရ အာကျွန်တော်လည်းယူတယ်လို့ပြောတော့မယူလို့ပြောတာ ဟုတ်လားဘိုးက သူကတော့မိုးနေ ရှင်းတဲ့သမီးကလင်းမယူသေးဘူးဆိုတော့ရင်သမီးတို့က9နှစ်နဲ့ယူသွားလို့လား 6နှစ်ခွဲတဲ့ ဘုရားရမင်းစင်းသားလေးကသူယူတယ်လို့ပြောအဲ့လိုတိုင်းမကြည့်တယ်ဗျာ ဟိုဘာဖြစ်လဲအဲ့လိုကြီးစရာမလိုပါဘူးခင် ကို ဗျာ ယ်ကသူသမီးရှင်းနေကွာရှင်းနေတဲ့လင်းမယူလို့ပြောတာရန်လို့တယ် ကဲပါ သူကတော့မိုးနေတယ်ငါငိုကမသူကငိုနေ ကဲပါကျွန်တော်ရှင်းပြတယ်ဒါကျွန်တော်သားဖနော်အမေအမေလည်းကလေးတွေပြောတာပဲစိတ်ဆိုးကြတာ ဟုတ်တယ်မင်းစင်းသားလေမင်းကမပြောတာလေသမီးရှင်းနေတဲ့လင်းမြူဘူးတဲ့ကရှင်းနေကဘလို့ပြောရမလဲ ကောင်းလေးဘက်ကသဘောမတူလို့လား အဲ့ဒါ ဟုတ်လေဘာပြောတာလဲလို့ ရှင်းနေကနေမယူဘူးတဲ့မင်းနမငါသမီးမင်းနမရှင်းနေတယ်ဘလို့ယူလို့ရမ ဟုတ် လဲ တော့အရင်ယောက်ျားရပြီးသားလား မင်းမပါရခံအောင်မနော်အကောင်းပြော မသိတော့ဒီထဲမှာပြီးတော့လူကြီးကိုစောစောကမေးဘာဖြစ်လဲ ဘာရှိရမလဲမင်းဒိန်းတော်လေး ဒိန်းအောင်သိတယ်ဘာဖြစ် မရိုင်းတာထွက်ထွက် လဲဘာဖြစ်လဲလို့ဒိန်းအောင်သိတယ်ဘာဖြစ်လဲ ဒိန်းတော် ဒိန်းအောင်သိတယ်အားပိတ်နေတာဘာဖြစ်လဲပြောလို့မိဘရုံလို့ကြည့်လို့ တော့ပါသေးရဲ့နော် ပြောကျွန်တော်ရှင်းပေးမယ် ဒိန်းတော် ဒိန်းအောင်ကိုသိတယ်ဘာဖြစ်တယ်လဲပြောဘာဖြစ်တယ်လဲဒိန်းအောင်ဘာဖြစ်တယ်လဲပြော အေးပါငါပြောပါမယ် ကျွန်တော်စိတ်ဆက်တယ်နော်အကျွေးသာမဆက်တာဟုတ်တယ် ငါသမီးတဲ့ငါသမီး အဲ ရှင်းတဲ့သမီးလင်မြူသေးဘူးတဲ့ ဟ
သူက ဒိန်းတော် ဒီကဘာပြောလဲ ငါသမီးရှစ်နေတဲ့လင်းမြူသေးဘူးတဲ့ အဲ့ဒါကိုသိတယ်ဘသူကပြောတယ်လေ ဒိန်းတော် သိတယ်ဒိန်းတော်ကိုသိတယ်တာရီပဲထပ်တာမပြောနဲ့ဘာပြောတယ်လဲဒိန်းတော်ဘာပြောတယ်လဲ ငါသမီးရှိနေလင်းမြူသေး ဩဘသူက ဒိန်းတော်ဆို ဒိန်းတော်ကိုသိတယ်လေ အေး ဘာပြောလဲ ငါသမီးရှိနေတယ် အဲ့ဒါသိတယ်ခဏခဏထားပြောနဲ့ လင်းမြူသေးဘူးတဲ့ ဘသူကပြောတယ်လဲ ဟိုတမတော့ဒီမေတော့ပြောတာ အေးသွားမှလားအဲ့ဒါ ပေးရတယ်ပေးရတယ်တမျိုးနဲ့လူရှင်တော်လေးလေးအောင်မကြီးမညို့လို့ထင်ကိုကပြေလုံးပြလို့စားလို့ချစ်လို့ခင်လို့ဖေးရွယ်လို့စားဒီကောင်မို့တဲ့ခါတယ်ပြောလို့ပြဿနာတယ်ဘယ်ကောင်း ဘာရိုင်းလဲကြာဘာရိုင်းအဖေလာပါ ဦးလေးဟာကျွန်တော်တို့အဲ့လိုပြောလိုက်လို့ခေလိုက်လို့နောက်လိုက်လို့ဦးတကယ်လို့ဦးပေါ်လေးကကျွန်တော်တို့စိတ်ကိုလဲဆိုရင် ဟော စိတ်ပေါ်မှာနာတီးနဲ့ထိုးလိုက်မလုပ်ပါနဲ့ဦးလေးရေလက်ကလေးတိုင်ပြီးတောင်းမှာမဟုတ်ဘူးလားတမမချင်းနဲ့ကျွန်တော်တို့စိတ်ပေါ်မှာချီလောက်တဲ့ကမလုပ်ပါနဲ့ဦးလေးရေချီလောက်ကလေးတိုင်ပြီးတောင်းမှာပေါ့မချင်းနဲ့ခေါင်းနဲ့တိုက်လိုက်ဂျိုးကိုင်ပြီးတောင်းမှာပေါ့ ဘာရိုင်းလဲကြာဘာရိုင်း လူကြီးကိုဂျိုးကင်ပြီးတောင်းမှမယ်လေမစော်ကားနဲ့ကွာငါတို့ဗုဒ္ဓဘာသာဆိုတာယဉ်ကျေးတယ်ဆရာသမားလိုနေတာမိဘလိုနေတာတွားရင်တော့မှအရေးကလေးနေပြီးမှဆိုရှောင်ပြီးသွားတာဟုတ်ပါပြီးရဲ့အရေးကလေးကဘယ်နားမှလဲဗျာဟုတ်ကဲ့တော့တာသွား တာတို့ တော့လိမ့်ပါ ပြီးတောင်းမှပြန်သွားကြလို့ဘေးအရေးကဘယ်နားလဲဩဘေးဒါကောင်းလားဒါနရွက် မရိုင်းတာခင်ဗျားတို့ကလည်းဗျာကျွန်တော်အဖေပဲရှောက်စားနေကျွန်တော်ဒုက္ခပါပဲအဖေကကြားရတောင်းပါပါလေဖေမကျင်နဲ့လေဟိုအကိုရီကိုသာတောင်းပါတာပိတ်ရလက်နဲ့ဟဲ့လက်ကလေးကင်ပြီးတော့ရွှေလက်ကလေးရဲ့ပြူးပြူးစင်ရွှေနှဖို့ပေါ်တင်း ချင်းကြီးလိုက်တာ မိဘလိမ္မာတော့သားသမီးပါလိမ္မာတာ ရွှေရင်ကိုပိုက်ပါဖေဖေရဲ့ပြီးတော့မှရွှေဖင်ကိုနိုင်ရွှေဖင်ကိုနိုင်တော့ရွှေချီတယ်ပဲပြီးတော့မှရွှေပသက်ကြီးကစား အာဒုတာဒု ဘောက်ကလေး ဖေး အော်ကျွန်တော်တို့အားရပါရကဖို့ညီကိုတွေသားဖာတွေတိုက်ပင်ထားကြတာပါ ဟုတ်ကဲ့ တို့တော်လည်းအစီအစဉ်လေးတွေများတယ်ဗျ ရှင်မလည်းချိန်လေးလည်းကြာသွားတယ် ကျွန်တော်တို့ကညီတရားတွေတအားပြောကြတယ်လည်းနောက်ကမင်းသားလေးကမကမဆိုးရသေး မင်းသားလေးထွက်ချင်လို့ပြူတိဖြစ်နေ လူမရှာနာမလူမရှာဟုတ်တယ်ဟေ့ကောင်ကြီး ဘာဖြစ်လို့ ငါရောက်တဲ့နေ့ကလေရောက်တဲ့နေ့ကတော့ဟိုကောင်းပြရှာဟိုတယ်အားလို့ခေါ်သွားငါအကြီးဆွဲပြီးငါပရဖောင်းသွားတာပေါ့ သွားတော့ ကောင်မလေးတော့တော့ကနေပြီးတော့ငါ့ကိုလေစွမ်းငါဘလူးခေါ်ငါလက်ကြငါတော့လည်းပြောစွမ်းငါလက်ပြောလိုက်ရတယ်သမီးရဲ့အဖအသက်ကြီးပြီမစွမ်းတော့ပါဘူးခလေး तू ကစွမ်းတော့စွမ်းမယ်ဒါပေမဲ့မတန်မစွမ်း အဲ့ဒါလည်းပန်းနဲ့ဆိုလာမှာပဲဈေးတွေဘာလို့ဝင်မတော့တာ အဲ့တော့ ဒါကျွန်တော်တို့ကောင်မြင့်ဆရာဆိုတော့တာဝန်ကြီးတယ်နော်ဒါပထမတစ်ခေါက်တော့ကျွန်တော်ဒီမင်းပွဲနဲ့လာတယ်အဲ့ဒီနဲ့လာခင်မင်းလာနှုတ်ဆက်တယ်အခုဒီတစ်ခေါက်ကျတော့သူနဲ့ကျွန်တော်တွေ့ကြတယ်တွေ့တယ်ဆိုတော့ကျွန်တော်တို့ထားတဲ့ဟိုတယ်လည်းတကယ်အစင်တန်းမြင့်ပါတယ်တကယ်ဟိုတယ်အစင်တန်းမြင့်တယ်ကျွန်တော်တို့ဟို Marina Bay မနာဘေးကြီးတော့မယ် အဲ့ဟိုတယ်မှာတော့မဟုတ်ပါဘူး အဲ့ဟောတာမဟုတ် အဲ့ဟိုတယ်မှာမဟုတ်ဘဲနဲ့ကျွန်တော်တို့ဟိုဗာလဲပတ်ရရဲ့ဘေး အော်ပိုက်ရဘေးဆိုဟိုတယ်အစ်စ်လား ဟိုဘူးပတ်ရရဲ့ဘေးမှာဟိုတယ်သေးသေးလေးမှာအဲ့မှာထားမနေ့ကဒိန်းတော့နဲ့ကျွန်တော်နဲ့အခန်းတန်ရှင်းလာမလုပ်လို့ဆိုပြီးအောက်မှာသွားပြီးကျွန်တော်ပြောတယ်ကျွန်တော်တို့အခန်းကိုလို့တန်ရှင်းလာလုပ်ပေးပါလားဆိုတော့ထုံးစံမရှိဘူးတဲ့ဟိုတယ်စပွင့်နေတာတန်ရှင်းလို့တာထုံးစံမရှိဘူး အဲ့ဒီကပိုင်ရှင်ပြောတာ ပိုင်ရှင်းကတော့ဗမာလိုပဲပြောတယ်မလားအောင်ပြည့်ရန်ပြောတာတော့ပဲ အဲ့တော့သားတို့ရေ ဟုတ်ကဲ့ စားကျင်တာထမင်းကြားကျင်တာတစ်ချိန်ကြည့်ကျင်တာမပြောကြဘူးမျောလေးနေကြပြီလားစွမ်းဘာနဲ့တူလဲဆိုတော့စားတဲ့ခါဖို့ရွှေတာမေးပါပဲ အလားကရန်ထားကြပါလို့ မင်းတို့ငါတို့ကတိမ်ပုတ်တွေဟာအချိန်ကိုတဲ့ခါတိမ်ပုတ်တွေခွားတိုင်နေဟိုလက်တာနေမဟုတ်ဘူးလားတာလက်တာစွမ်းလာခဲနိုင်လေလို့မျောစဲတိမ်ပုတ်တွေခွားမတိုင်ပဲနဲ့စွမ်းဆိုတဲ့မင်းသားနဲ့မင်းသမီးလက်ထွက်ပြီးဒီလိုသားပြီးတို့ ကြားပါဗျာနာခဲ့လားမသိ ဟိုလေး ဘောမင်းမတမ်းမစွမ်း အော်အမေအိုင်လေးတကားအဲ့ဒီလိုဆွဲဖြုတ်ရတာ哦
ဟောလိုက်တာအဲ့ရကိုနေနေရှော့ပေးပါမင်းသမီးတွေကအဲ့နဲ့လေဖြတ်သွားမှဆိုလို့ ကဲဒါတို့မင်းသားလေးကလည်းကြိုးစားပန်းသားကလည်းကျွန်တော်တို့ပံ့ပိုးကူညီတဲ့လူတွေကိုလည်း main sponsor တွေကိုလည်း main sponsor တွေကတော့ MAI Airline ဟုတ်ကဲ့ MAI Airline Hotel Grand Sea ဟုတ်ကဲ့ Grand Sea ပြီးတော့ Polymoon Chan ERAH မြေ ဩဟုတ် နောက်ကကျတော့ဇေယျသမင်းစာ ဟုတ်ကဲ့ ဇေယျသမင်းဆိုင်နဲ့တကယ်ကျွေးမွေးတာလူတွေသိမရှိ ဟာကောင်းပါလေဗျာ သမင်းစားလာဆိုတော့နောက်ကနေပြီးတော့ပန်းကတော့မဖွင့်ပေးဘူးမြန်မာလူမျိုးတွေထုံးစံဗျ ဟုတ်ကဲ့ ရက်တောင်လေးတွေခတ်ပြီးတော့ဇေယျသမင်းဆိုင်ရန်ကုန်လာတဲ့အဲ့ဒီဖေးဖေးစားနဲ့မသိကျွန်တော်တို့တွေကပဲလူစားနေတယ်လို့ ခင်ဗျားပဲရင်တော့ထမင်းမကန်သွားသေးတယ် အမဥပေါ်လေးကအသက်ကြီးတော့မစားနိုင်ဘူး ဘယ်လောက်သားလဲ ခုနဘကန် ဟင်း အပြီးတော့ဇေယျသမင်းဆိုင်ရဲ့ cherry may ဟုတ်ကဲ့ cherry may ပြီးတော့လူငယ်တွေစုစိမ့်ထားတဲ့တစ်ချက်Tashera group တက်ရှယ်လား Tashera တက်ရှာတယ်ပေါ့နော် ကဲ Tashera တက်ရှယ်ဟုတ် ပြီးလား ပြီးပါပြီ ။အော်ကျေးဇူးတင်တိုက်တော့ပုဂ္ဂိုလ်များကိုကျေးဇူးတင်တာပါ ဟုတ်ကဲ့ပြီးတော့အင်ချမ်းမြေရောင်းဝယ်လို့နေနဲ့နော်ငားလို့လျင်မတ်မေသူရဲ့ group နဲ့ဆက်သွယ်နိုင်ပါတယ်တဲ့နော် ။တောင်တကုံကခြံကိုကျွန်တော်စင်ကာပူမှာရောင်းပါမယ် မင်းကဟောပေါင်ထားပြလိုက်ရင်ဘယ်လိုရွေးရမှာ ခန့် ။အော်စာလေးတွေလာ စာပါသေးတယ် ဟောလိုက်ပါ ဘာသာလို့ရှင်တော့ဥပ္ပေါ်လေးရှင်းတယ် အော်ရှင်းမပါဘူးဝဲလို့ပြောပါကွယ် ကောင်းပါလေရေးတာသူစုချမှာဖေးလဲ ။အော်ကျွန်တော်အရင်တည်းရောက်လာသေးတယ်အဲ့တော့လည်းသူလည်းတွေ့တယ်အဲ့ဒါကျွန်တော်လေးနေပါဆရာ ဟုတ်ပြီတော့ကဲ့ မင်းကလေကိုဖေကိုမြစောင်းမြက်ကကတ်လိုက်ပါမင်းကလေကိုဖေကိုမစော်ကားနဲ့ခွေးသား ရှင်း ။အားဖာရင်ကိုစိတ်မရှိတာပါ ဘာသာလို့ရှင်တော့ဥပ္ပေါ်လေးရှင်း ။ကျွန်တော်လေးပြီးခဲ့တဲ့ဘက်ကကျွန်တော်အားဖာရင်စိတ်မရှိဘူး ဘာသာချင်းစနေမရှိဘူး ။ဒီဟုတ်ပါတယ် တော့ကဥဒ္ဓမင်္ဂလာရုပ်နေဘာသာလို့ရှင်တော့ဥပ္ပေါ်လေးရှင်းနဲ့ဥပ္ပေါ်လေးမျက်နှာဟာတဲ့ကျမဟာတဲ့ဘာလို့ ။အားရင်အဲ့ဒီနေလေးခွဲလိုက်ပါငါရဲ့ ဒီကစလိုက်တဲ့မျက်နှာတလိုက်တဲ့တော့တာ အဲ့ဒါဘေးကမဖြတ်တဲ့နေမှာမဖြတ်ဘူးမဖြတ်တဲ့နေမှာဖြတ်ပြဿနာ အဲ့ဒီပြဿနာမီးရထိုးတာဥပ္ပေါ်လေးမျက်နှာဟာတဲ့ကျမဟာတဲ့ဟုတ် တော်တူနေလို့လားကွာမင်း ။ဆက်ပါလေဘာသာရဲ့နည်းနည်းဖြတ်ဆမ်းပါလေ။ ဥပ္ပေါ်လေးမျက်နှာကိုမမြင်ကျမရင်ထဲမှာဟာတာကြီးဖြစ်နေလို့ပါတဲ့ တို့လည်းခံစားပါလေကွာ ပြီးခဲ့တဲ့တစ်ခေါက်စင်ကိုလာတော့လည်းကျမလာပါတယ်တဲ့နေကင်းလည်းကျမလာကြည့်သေးတယ်တဲ့ဥပ္ပေါ်လေးတယောက်တစ်ပင်အောင်မှာအဖျားကြီးနေတယ်ပြောလို့တဲ့ ခါကျကြိုက်သွားတာ အဖျားတက်နေတယ်ပြောလို့တဲ့စေးသုံးမျိုးပေးခဲ့ပါသေးတယ်တဲ့ ။အော်အေးကျမကြီးမကောင်းလို့ပါ ဘောင်ချစ်စုထံမှာယူပါတဲ့ ။အော်ပါစီတယ် ပထမစေးတစ်မျိုးကတဲ့ ABC ABC ဘယ်လိုလုပ်တော့ မင်းဖေကကြိုက်တယ်ဟာဒါ ABC ကဘယ်လိုလုပ်တော့ ။ဟော ABC ပါကွာ။ ABC နဲ့ ABC တဲ့ကွာ။စာကောင်းလို့ဖတ်မှာဟာ ABC လားဟိုလေကစာမတက်တာ ABC ရ ABC တဲ့ပွဲနေတဲ့ AB တပါတော့ပြက်တယ်အာနိုင်တာ AB ရဲ့ ။အားမရကွာကွာ ဒုတိယစေတစ်မျိုးကတဲ့တစ်ခါစိုက်ကားနေနဲ့ဟုတ်တယ်ရှိပြောင်းမောင်းပြီအဖေကလည်းစိုက်ကားရွေးနေတာ ။တာဖောက်ဆိုင်ကလေးမှာကွာ တားတော့စိုက်ကလေးလားဟိုတားတော့စိုက်ကလေးနဲ့တစ်ခါစိုက်ကားအာနိုင်တာ AB ရဲ့တတိယစေတစ်မျိုးကတဲ့ကိုတက်ရင်ပတ်လာတဲ့ ။သူကတည်းကကို ဒီမတက်ရင်မောက်ကုန်လား ကိုတက်ပဲပါကွာတို့ကော ကိုတက်ပလက်လားမလေးကိုတက်ပလက်အာနိုင်တာ AB ရဲ့ ။အေးပြအားတော့လို့ရ ဥပလေးတဲ့ဝယ်ပြီးလို့ရှိရင်ဇိုင်းအောင်နောက်ဖေးကအင်တာထဲကိုလာခဲ့ပါတဲ့ ။လာခဲ့လာခဲ့ ဥပလေးမမီအောင်ကျွန်မအထက်အောက်ကိုနတ်ပြောက်ဝမ်းဆက်ဝတ်ထားပါမယ်အသင့်စောင့်မျှော်နေသူပုံမွေဘွေးမစင်ကုန်မှာတော့မွေခွင့်ရှိတော့ ဒီဘေးမျိုးဖေးတက်ပြတဲ့အမွေလိုချင်လို့မဟုတ်ခင်းလိုက်တာ ဘယ်လားစမ ။ကိုခင်းလိုက်တဲ့ကိုခင်းလိုက်တဲ့ဟိုတနည်းကလည်းလာသေးတယ်ဆို ဟုတ် တဲ့ တယ်ခဏခဏ ။ကိုခင်းလိုက်ကျမဟိုတဲ့မှုမိသေးလားတဲ့ မမီသေးလားမမီသေးလား ။မမိသေးလားတဲ့ ဘယ်လိုမို့မီရမှာအားဒါမို့မီရဲ့ ကိုခင်းလိုက်တဲ့ကိုခင်းလိုက်နေမကောင်းဘူးပြောတာကြားတယ် ကျွန်တော်နည်းနည်းကျမ်းမာရလို့ဖြစ်ဖြစ် ကျမအရေးကိုခယူဆိုင်ပါတဲ့ ကျွန်တော်မနေ့ကလေးလေးနဲ့လာတဲ့တော့ကျမ်းမာရေကိုခင်းဆိုင်ပါသူ့အရေကိုခင်းဆိုင်အောင်ငါဟုတ်တယ်အားနာတော့သူ့အရေ ကျမရေကိုခယူဆိုင်ပါတဲ့အော်ကိုခင်းလိုက်နဲ့ကျမရွာလာတော့ရှင်ပြောတယ်ဆိုတဲ့ ကျွန်တော်အဲ့တော့ဈေးမတော့ပါဘူးဘာကျမတို့ရွာလာတော့အရှင်ပြောတယ်စ ကိုခင်းလိုက်နဲ့ ကျမရွာလာတော့အရှင်ကပြောနေတယ်မသိမှမရှိဘူးလား ကိုခင်းလိုက်နဲ့ကျမနဲ့ချနေတာဟုတ် နေလား လူများတွေကဝိုင်းကြီးချစ်နေတာချစ်နေတာ ချစ်နေတာဟုတ်တယ်ဖေတို့မေတို့တီးသွားပြီ သူတို့ကလေပန်းလေးသိသားပြီ အမြန်လာတောင်းပါကိုခင်းလိုက်မတောင်းရင်ကျမတောင်းတဲ့လူတော့လိုက်တော့မယ် သူမလေးဒီစောမနဲ့ပုံမဲကအ လကားသူ့စီစားလာတာဥပေါ်လေးတဲ့
ဟိုတကာစင်ကာပူလာတော့ကကျမတို့အိမ်မှာရှင်းကိုထမိန်နေဖိတ်ကျွေးတယ်လေ သမင်းလေသမင်း ထမင်းတွေ့တာနင်းလေကြီးထမင်းကြီးငါစား ထမိန်နေဖိတ်ကျွေးတယ်လေတဲ့ဥပေါ်လေးရတယ်မထင်ရဘူးတဲ့ဥပေါ်လေးမျက်နှာစပုတ်ကြီးတဲ့အစပုတ်ကြီးတဲ့အစပုတ် စားပုတ်တယ် အစားပုတ်တယ်တဲ့ဥပေါ်လေးတဲ့ဥပေါ်လေးကိုကျမအခုတဲ့အတုတ်တွေဝယ်လာတယ်တဲ့အတုတ်အစုံအစီပို့ပေးလိုက်မယ်တဲ့အတုတ်ဆိုင်အပေါ်ကြိုက်လားအလေးကြိုက်လားတဲ့ ဘောတော့ဘောမကြိုက်တာပါ အပေါ်ကြိုက်ရင်မနေ့၄နိုင်တော့အုံမိုးခွက်နဲ့လာခံပါ အမြုပ်ပသိကေတော့ဘီယာတို့ပဲ ဘယ်မှာစာရေးတော့တေချာလည်းမှတ်တော့တယ်တကယ်ကြီးဩဒီမှာဒီဘက်မှာစာဟုတ်ကုန်ဟိုလုံးမဟုတ်ဘူးဖတ်တို့ဥပေါ်လေး အေး ငါခေါ်လို့သူစောက်ယူစာထဲမှာရေးထားတာတို့ဥပေါ်လေးငါခေါ်လို့မရစောက်အား ဘလို့တရားမှမသိအောင် စာထဲမှာရေးထားတာတို့ဥပေါ်လေးထူစောက်ယူ ဘယ်လိုလဲဘောရှိသူလိုက်စွမ်းစာလီလေအကလေးနေကြပါဗျာပေးတယ်ပဲဘီယာဝတ်ရှိဖို့တော့တကယ်လို့ခုတော့စကြအောင်လို့ရေ ရေးကြည့်လား လာရဗျာ ဒီကြောညာလို့ပဲကနဝင်နေ ကားဝယ်လို့ရောင်းလို့လင်းရန်ကုန်ကိုကားပို့လို့လင်းဆက်သွယ်ရန်93265116 68443913 TIGER တိုင်ကာဩဒီကနေ့မင်းကလည်းဘောလို့ဆက်တန်းတော့မရှိဘူးတိုင်ကာကိုဆက်သွယ်ပါပုံအမည်မဖော်လို့သူမတန်းစိန် ဟာမတန်းစရာမဟုတ် ဘာတန်းစရာကားရောက်မလား နော်ကားဝယ်လို့ရောင်းလို့ဆိုလို့ရှိနေတဲ့အဲ့ဒါဆက်သွယ်ပါတဲ့နော် ဟုတ်ကဲ့ မတန်းဆိုင်ဟို ဒီ တဲ့ ကအဲ့ဒါဘယ်လောက်ရလာလဲပြော ဟမ် ဘာလို့ရလဲ အဲ့လောက်သာရငါကြည့်ပြီးဩနေမှာပေါ့ ကဲငါသားတို့ရေ နောက်တော့ကြိုးစားမလို့ အ ချာ ချင်း ချ ရှိ ဖို့ရ ကလုံးလာစကြအောင်ကွာသားလေးကလည်းဘေးသားနဲ့မိတ်ဆက်ရှင်နေပြီဟာဟိုမှာစွမ်းစာလီရဲ့မိတ်ဆက်တဲ့အတန်းနာခံကြပါသူဗျာ စေတနာမြစ်တာတရားတွေပွားများလို့ထူထင်လာတာစွမ်းစားနေလေးပါစွမ်းစားနေလေးပါအဟုတ်မှန်စကားဆိုတာသစ္စာတရားတွေများဒါကြောင့်အများသိရှာလူပညာလောကနဲ့ပဲမှာကျွန်တော်စွမ်းစားနေလို့ကျွန်တော်စွမ်းရဲလို့အမြတ်တိအောင်ကြောချလာခဲ့တာပါခမရလို့ အဝေးကလမ်းကြည့်ကိုရီးယားမင်းသားလေးမင်းသားဝစ်စုံဝစ်ထားတယ်လို့ပဲဘဝမှာတရုတ်ဘုံကြီးတောင်ရှည်ဝစ်ထားတာ ခေါ်မီစောခေါ် စောခေါ်ရင်ခစ်လန်းသွား တော့ပဲခေါ်ခြင်းနဲ့ ဘဘကြီးမင်္ဂလာရှိတဲ့ညာချမ်းလေးပါဗျ မင်္ဂလာရှိသောညာကြအချိန်ခါပါခင်ဗျာ ဒီဘက်ကကိုခင်လိုက်လား စက်နေငါခေါ်လို့ပါလို့နဲ့မင်းထူးမလို့စောက်ရတာနာကြီးကြတော့လိမ့်မယ်နေရတယ်လို့ပဲ ဆိုတော့သိတယ်ကိုတိုင်းတော်ကအခေါ်ခံရနေတာ ခံရင်နာဘာ ငယ်ချင်းငါကူညီမယ်နော်အာမနာ တကယ်ချင်းမင်းက ကိုခင်လိုက်လားခင်ဗျာ တပင်းနဲ့ရှင်နေတာစွမ်း ကောင်းတယ်မင်းတို့ထိုးလိုက်ပြီမလားကင်းမင်းလုံး မလုပ်ပါနဲ့ဗျာ ဇက်ခုံမောမြန်ငရှင်းရှာတယ် ဦးလေးကျွေးနေတာနဲ့ဖမ်းနေတာ ဘာလူကြီးကိုဦးလေးကြိုးကြတယ်လဲကြားရကျွန်တော်မကောင်းဖြစ်အောင်ဦးလေးစားမလားဟာကဲဒီဘက်ကကိုချစ်စုလား ငင်းဤပေါက်တာကြည့်ရမယ် မရွှတ်နေတာရွှတ်နေတာ ရှက်ဗျာ နာကိုမင်းကနာမည်ဘယ်လိုခေါ် ကိုချစ်စုလားခင်ဗျာ ဩသူကအတန်းနဲ့ခေါ်တော့အတန်းနဲ့ပြန်ထူအောင် ဒါပေါ်ရောင်းသူပဲသူအတ ဟု န်း တ်တယ်နော်နောက်တစ်ခါတည်းတည်း
ကိုဆွဲခေယော လေးဖြတ်တော့လေးဖြတ် အဖေလိုပဲစောက်ယူ မဆိုင်တဲ့လေကွမှမထားခဲ့လေ ကဲတပည့်ကကိုဒိန်းတော်လားခင်ဗျာ ဒီလာခေါ်တယ်ထူးလေထူးမလို့ပါဇက်တော်မဟာတယ်နင်းလေမလို့လာရိုက်မလားရိုးရိုးမထူးဘူးဟာဒီလာခေါ်တယ်ထူးလာလေထူးလေ စစ်ကြီးတယ်ဗျာ ပြန်ခေါ် ဟမ် ဒီလာခေါ်တယ်အားတော့ခေါ်တယ်ထူးလေဟာအင်္ဂလိပ်ကိုဆဲလိုက်မယ် WAD ဖေလုံးမှာပါ ကဲတပည့်က ဟိုတိတ် စွမ်းစံရီ ဗျာ ဩမာကုန်ပြီ ဆွဲနေမှာညီလေးကအဲ့လိုထူးတော့ကိုကလေညာတချင်းလေးနဲ့ ဘလို့ထူးမှာလဲ မိုးကုန်းစဝိုင်းအောက်ကခါဦးမို့လို့အဲ့ချင်းလေးနဲ့အဲလာမိုးကုန်းကြောက်တူးသွားတဲ့စောက်ယူသားဖဟိုမှာပါ ကဲအပြန်ကျရင်လေကွမှထားခဲ့ပဲခင်ဗျာ လူကြီးတွေကိုမရိုင်းတယ်ကွာ သူများကြောက်ယူပြောတာမင်းသူများရှောက်မပြောနဲ့မင်းနမမင်းပြောတာဟုတ် ဘာလို့ မင်းနမအဒီဝတ်ဆက်ခရီးပါအဒီဝတ်ဆက်တယ်လေဟဲ့ကောင်မလေးမဝေးနဲ့ဆိုတော့ပြောမရဘူးရန်ကုန်မှာ အနီဝါစားရင်တဲ့သူ အဒီဝတ်ဆက်ဝေးပြီးတော့မိုးကုတ်တက်သွားတာလေ ဟေး ဟိုကဗရမများလွင်းဆိုပြီးတော့ဖေနဲ့မိုက်တဲ့ခွဲတာသူနဲ့မှပွင့်သွားပါ မာမ အဲ့ဒါတော်သေးတယ်သူများလာချပြနေဥပေါ်လေးသူမိမကျတော့အစိမ်းဝမ်းဆက်သိတဲ့ဘောကြအစိမ်းဝမ်းဆက်ကြီးကိုခရီးပါကြီးကလည်းယူတယ်မဝက်ပါနဲ့ပြောတယ်တော့ဘိုးပါနဲ့ဆိုမရဘူးအဲ့ဒါမျိုးနဲ့လည်းအဲ့ဒါရှောက်တော့ဘီလီယက်ခုံမဲ့လို့ဝိုင်းထိုးကြတယ်ကျူတိုင်းတော်ပြောက်သွား အဲ့တော့ငါကျူတယ်ငါသွားတာကွာ နောက်ပါလေဗျာ ဆောက်ပြောတာဥပေါ်လေးတူပါလေးဥပေါ်လာလေးတော်မလေးကြတော့အဲ့လိုဝမ်းဆက်တာအဝါကြိုက်ဥပေါ်လာဥပေါ်လေးတူပါလေးကြတော့ဝမ်းဆက်ကိုအဝါကြိုက်တာ ဟုတ်လား ဝိတာတော့အဝါဝမ်းဆက် ဟုတ်တယ် ပန်းရင်ဘရောက်ပန်းပန်းတာ အဝါကြိုက်တာ ဘလောက်ပန်းပန်းတာအဝါကိုကြိုက်တာ အဝါကိုကြိုက် မွေးတာတော့မှဝါကောင်လာမှမွေးတာ အဝါဝိုင်းတော့ဘောကြ အဝါဘလောက်ကြိုက်လဲလို့အခုသူ့တူမရဲနဲ့ညားသွားပြီ ဘာဆိုင်လို့လဲဝါနဲ့ရဲနဲ့ညာနဲ့ အဝါရောင်ကိုအင်္ဂလိပ်လိုဘယ်လိုခေါ်တော့ဝါ YEL လို့ W ရဲလို့ အေးရဲနဲ့ညားသွားပြီ ရှက်ဟေးဟေးနော် လာပြီဟောမင်းမိုင်းကြည့်လားလား ကဲကမင်းဗျ အေး အဲ့ဒါဝါရဟိုမှာမိုင်းခွဲကြတဲ့ကောင်မလေးအနီလေး ကဲဒီတခါကျတော့အပြောလေးတွေရှော့ပြီးအလုံးလေးနဲ့တက်တည်ပြကြတယ် ကောင်းတယ်ကွာ အေးရှင်တော့ကဲကမင်းဒီညာလေးကိုတင်သားလိုက်ချင်တယ်ဗျကျွန်တော်မင်းသားဖြစ်လို့စဉ်းစားပြီးမှချစ်မယ်တဲ့ မင်းသားပြီလို့စဉ်းစား အဲ့ဒါကြောင့်ဒီလိုတော့မလုပ်ပါနဲ့လို့ဒီညာလေးကစွမ်းအတွက်တမင်ကြုံရတယ်ရင်ခုန်ရပါလို့ ရှင်းခုံရ ဟေးထမင်းချုံရတဲ့ရေခုံရ ရေကုန်ရတယ်ရေကုန် ရော ရ မကြီးထမိန်ချုံရ ကောင်မလေးတွေဖေတုံပြအေး ဟေးလက်ခုံတန်လေးချပါစေ စွမ်းလာပြီဆိုလားခိုင်ကောင်လေးလူကြီးတွေကိုဖျောင်းနိုင်တဲ့လာကြတော့လေဟေး အုံးမေကနေနေနဲ့သီးနေကြ
ငါကျူးသားတော့ အဲ့လိုကားတော့ခင်လိုက်ရတယ်မင်းသားဆန်းသာနေလို့လိုက်ကကြင်းနေတာ ကာကျင် မင်းကကြင်းတယ်မလား မပြောပါနဲ့ကွာ မပြောတော့ပါဘူး ဟောပြောပါပြောနေကြလို့ မင်းတကယ်ကကြင်းလား ကာကျင်လား ကကြင်းငါ့ကိုဆိုပေး သူ့ဘူးတူပြူတူဘူးနေဩမင်းဆိုပြရပါလေ ငါဆိုပေးမေးငါတို့ကတိုင်းရင်သားကွာပွေးငါကတိုင်းရင်သားငါကကရင်လူမျိုး ဟလား ကရင်လူမျိုးဆိုတော့ကရင်လူဆိုပေး မ မေး င်းဆိုပါဝေး ကရင်လူမျိုးဆိုတော့ပြက်ပြက်သားသားပဲကြိုက်တယ်ကွာဝေးအဲ့ကနေနေကဝေးဝေးကရင်တုံးရင်တီးပေးပါဝေးကရင်နဲ့မတူဘူးဟဲ့ဦးရှိကြီးနဲ့တူနေတယ်ဝေးဝေးတငါကြီးရဲ့တို့လူမျိုးကရိုးသားတယ်လေအဲ့ရပြန်လက်ဆောင်များစိတ်ကျင်နဲ့အောင်ပေးလိုက်မလေးဖျက်သီးစားခြင်းတောင်းပေါ်တက်ခဲလိကျွေးမယ်နင့်ကိုလိကျွေးမယ်ဟေးတငါကြီးရဲ့တို့လူမျိုးကရိုးသားတယ်လေအဲ့ရပြန်လက်ဆောင်များစိတ်ကျင်နဲ့အောင်ပေးလိုက်မလေးဖျက်သီးစားခြင်းတောင်းပေါ်တက်ခဲလိကျွေးမယ်နင့်ကိုလိကျွေးမယ်ဟေးဖျက်သီးစားခြင်းတောင်းပေါ်တက်ခဲလိကျွေးမယ် မင်းကိုအဝကျွေးမယ်ဟေးလာပါရဲ့ငယ်ကြီးတို့လူမျိုးကရိုးသားလေအိမ်ပြန်လက်ဆောင်လေးတော့ဘယ်လိုပေးလိုက်မလဲပြောင်းမှုစားရင်တောင်းပေါ်တက်ခဲ့ဖုတ်ကျွေးမယ်မင်းကိုဖုတ်ကျွေးမယ် ဖုန်းတော့မဆောင်ဘူးဝဲငါအစိမ့်လိုက်ဝါမယ်ဝဲ ဟာကောင်ရေး ဟေး နင်းပါကောင်လေ ငါကရင်ဝဲ ငါလည်းကရင်မှာပဲကောင်ရေး ဟလာဝဲ နင်းကရင်ထီလားကရင်မလားကောင်ရေး ငါကကရင်တီဝဲ ငါကရင်မှာလေးပါဝဲ ကရင်လမလေးလား နင်းကရင်ထီဆိုတော့နင်ကတောင်ပေါ်ကင်လားတောင်အောက်ကင်လားကောင်ရေး ဝဲငါတောင်ပေါ်ကရင်ဝဲ ငါတောင်ထိတ်မှာဖြူနဲ့ထွက်သွားတာနင်လားကောင်ရေးကောင်းကောင်းသားဖြူနဲ့သွားတယ်လေ ဒါဆိုနေငါကပါကရင်လားဝဲ ငါကတောင်အောက်ကရင်မှာဝဲ ဒါဆိုငါအောက်ကလှုပ်တုံးနေရနေလားဝဲရှာကင်းထဲမှာပေါက်တူးပေါက်နေတာကောင်ဝဲ ဟုတ်ပါတယ်ကောင်ရေး အဲ့ဒါဆိုရင်ကရင်မလေးမိကိုငါမြင်ချင်းချစ်တယ်ဝဲ နင့်ကိုလည်းငါမြင်းချင်းနွားချင်းခွဲချင်းကြောင်ချင်း နေကြိုက်တဲ့တရားတွေပြောနေနော်ဝဲအဲ့တော့နေနဲ့ငါနဲ့တယောက်နဲ့တယောက်ချစ်ဖို့အရေးတယောက်နဲ့တယောက်သိဖို့အရေးကြီးတယ် ဟုတ်တယ်နင်နဲ့ငါနဲ့မေးလိုက်ရအောင်ကောင်ရေး မိတ်ဆက်မပါမဝဲအဲ့တော့ကရင်မကြီး ကရင်ထီလေး နင့်နာမည်ဘယ်လိုခေါ်လဲဝဲ ငါနာမည်တူတူလေးပဲနေမှတ်ထားလို့ကောင်းပါတယ်ကောင်ရေးငါနာမည်ကနော်ဝဲတင်ကြီးကလေးရမယ်ဖို့မယ်တော့မယ်ကြောခင်တနာတက်ချူပါကောင်ရေး နင့်နာမည်ရှင်းလိုက်လားဝဲ အဲ့ဒါတော့တူထားတာပါကောင်ရေးနင့်နာမည်လေးလည်းပြောပါအောင်ကောင် ငါ ရေး နာမည်နင့်လိုနာမည်ကိုအရှိန်မတော့ဘယ်သူကမမိမလဲငါလိုတိုမဲ့ငါနာမည်ကဦးငွေစင်ကျဲဖြူမောင်ပါလာတန်းတင်အောင်ညွန့်ရွှေကြီးလို့ခေါ်တယ်ဝေး အဲ့လောက်ရှိတော့ခေါင်းပေးမှာရင်းစမ်းမလားကောင်ရေး ရတယ်ဝေးငါခေါင်းရှည်ကြီးလို့မှာဝေး တဲ့ကောင်ရေးနင့်နာမည်လေးငါမမီတော့ခေါ်ကြည့်လိုက်အောင်မယ်ဦးငွေစင်ကျဲပြူမောင်ဘာလာတန်းတဲ့အောင်ညွှန်ရွှေကြီးဟောရလားကောင်ရေး အဲ့ဒါနေနာငါနာမည်မမိတာနင့်နာမည်လည်းငါမမိတာပေါ့နော်ဝေးတိတ်ကြီးကလေးရမယ်ပေါ့မယ်ကြောက်မယ်တောက်ခေတနာတတ်ချူရေး အဲ့ဒါဆိုရင်နင်နဲ့ငါနဲ့အခုသမီးစားဖြစ်တော့ပြီဆိုတော့တစ်ချိန်ကျရင်ငါ့ကိုတောင်းရလက်ထပ်ယူမလားဦးငွေစင်ကျဲပြူမောင်ဘာလာတန်းတဲ့အောင်ညွှန်ရွှေကြီးရေ တို့ကရင်တွေကချစ်တတ်တဲ့နေရာမှာမိသားဖသားပြတောင်းရတတ်ပါတယ်နော်ဝေးတိတ်ကြီးကလေးရမယ်ပေါ့မယ်ကြောက်မယ်တောက်ခေတနာတတ်ချူရေး အဲ့ဒါဆိုနင်ငါ့ကိုတောင်းရလက်ထပ်ယူမယ်ဆိုတော့ဘယ်ဟိုတယ်မှာမင်္ဂလာဆောင်မလဲဦးငွေစင်ကျဲပြူမောင်ဘာလာတန်းတဲ့အောင်ညွှန်ရွှေကြီးရေ ဟိုတယ်တော့မတက်နိုင်ဘူးဝေးစင်ကာပူရောက်နေတဲ့မြန်မာတွေလိုပဲဘုံကြီးเจ้าမှာပဲမင်္ဂလာဆောင်မှာပေါ့နော်ဝေးတိတ်ကြီးကလေးရညာမယ်ပေါ့မယ်ပေါ့မယ်တော့ခင်တနာတချိုးရေ ဘုံကြီးเจ้าမှာဆိုလဲမင်္ဂလာရှိပါတယ်ကောင်ရေဒါပေမဲ့ငါအလူမှာတော့ဝက်သားနှမ်းချင်းကျွေးပါဝက်သားကိုလက်သီးစုံလောင်းနဲ့ထမင်းနဲ့အာရပါရကျွေးပါဥငွေစင်ကျဲပြူမောင်ဘာလာတန်းတဲ့အောင်ညွှန်ရွှေကြီးရေ ဝတ်သားနဲ့တမင်းနဲ့ကျွေးမဲ့စားဓာပေါက်ကလေးမှကျွေးရင်မကောင်းဘူးလားနော်ဝေးတိတ်ကြီးကလေးရညာမယ်ပေါ့မယ်တော့မယ်ကြောခင်တနာတချိုးရေ ကံပေါက်ဆိုတော့တွေးတိုးတဲ့လူတွေပါဒီနဲ့ဒုက္ခရောက်မယ်အဲတော့တွေးကြသွားအောင်လို့အချင်းလေးပြတဲ့တမယာကြီးလေးတစ်ခွက်လောက်လဲထက်တိုင်းရင်မကောင်းဘူးလားဥငွေစင်ကျဲပြူမောင်ဘာလာတန်းတဲ့အောင်ညွှန်ရွှေကြီးရေ အဲ့ဒီတမယာရင်ထက်တိုက်တော့ရေလို့ဟိုရေကမ်းမုတ်ကဘလို့ကျွေးမလဲနော်ဝေးတိတ်ကြီးကလေးရညာမယ်ပေါ့မယ်ကြောမယ်တော့ခင်တနာတချိုးရေ အပြန်ကြရင်မင်္ဂလာလောင်လာတဲ့လူတွေဘာဖို့အတွက်ယူသွားလို့ရအောင်ဂျိုင်လေးနဲ့
ပြလိုက်ရင်မကောင်းဘူးလားဥငွေစင်ဒီမမလာတန်းတင်အောင်ရောချစ်ချစ် ဂျိုင်လေးနဲ့ထည့်ပေးလိုက်တော့ငါတို့အကုန်ကြခံပြီးတော့ဝယ်ကျွေးရတဲ့ပတ်စံတွေစုံကုန်မှာပေါ့နော်ဝင်းတိန်ကြီးကလေးရညာမဲဖို့မဲကြော့မဲတော့မပါမရေဟောတာဟဲ့ ကဲတော်ကြပါတော့ဝေးတော်ကြပါတော့ဝေး တော်ကရင်လာဝဲ ခင်ဗျားတို့ကြားမှာအေယောင်ဒီကန်တို့ရဲ့လွမ်းသမားလေးဂူဂျုံပြိုစိမ့်ညစ်တယ် သူကြုံပြောတယ် သူကူညိုမျိုးတဲ့ဟိုမေချောက်ပုံကြီးရမလို့နေ မင်းသားကျင်းတော့မဘူးစင်သွားဖြူရတယ်နော်ခင်ဗျာ ကဲကောင်းပြီဗျဒီတခါကျတော့ကျွန်တော်ဒီပွဲအတွက်ကျွန်တော်ဆရာမြန်မာသာဥရှန်ထွန်းရေးပေးထားတဲ့တခြင်းလေးနဲ့ကကြတယ် အော်မြန်မာလိုက်ရှန်တော့အဲ့ဒီအမကြီးလည်းငါတို့ခင်းနေ အမကြီးပုံအမဲကြီးရဲ့ မြန်မာသားရှန်တော့မိမကြီးဟာ တော့ပြောပြ ကျွန်တော်ပြီးတယ်ကျွန်တော်တကယ်ရင်ကုန်တတ်တာပါကျွန်တော်တန်27ပြည့်ပါပြီဗျာကျွန်တော်အခုချိန်ဒီကလေးလေးပဲရှိပါလေရေတစ်ခါမှမခုံဘူး ငါတဲ့တောင်မင်းလေးတစ်ကြီးသေးတယ်ဟဲ့ကောင် အဲ့ဒါဖောင်တဲ့ စွမ်းပြန်လာရင်တကယ်ခုံလို့လား တကယ်ခုံတာ ရင်ခုံကမှစွမ်းမဟုတ်ဘူးအောင်ပြည့်ရှင်သူဘယ်လိုရှင်းရမလို့ဒီကိစ္စလေး ကိစ္စမရှိဘူး तू ကရင်ပြောနေတာ ညီလေးဘင်းစရာဘလို့ ရှန်စာမြန်မာထွန်း ရှမ်းစာရှ မြန်မာသာရှန်ထွန်း သူရေးပေးတဲ့တခြင်းနဲ့ကတော့ ဟုတ်ကဲ့ စာသားတွေကောင်းတယ်နော်သူဆိုရတွေ့လားအိုးတခါကန်တရားရနှခါကန်တော့နေရာရလေ ဒီကတခါစီက အဲ့ဒါဂေလမ်းမှာလားကွာ အဲ့ဒါမြန်မာငွေလားစိတ်ဘူးဒေါ်လာတကယ်ရင်ခုံနေတယ်ဒီပွဲရောက်မှကျွန်တော်ရင်ခုံတာတကယ်ရင်မခုံဘူးပေါ့စိတ်ဘူးရောက်မှကျွန်တော်ရင်ခုံတာပါဒီတကကကျွန်တော်ကားတဲ့နေရာတိုင်းပြောပါမယ်အဲ့လိုပြောနေလို့မထင်ပါနဲ့တကယ်ရင်ခုံနေနားထောင်ကြည့်နားထောင်ကြည့် ဟေးမင်းအဆင်ပြေပြီဘာဖြစ်လို့ခလေးတိုးတယ် ဟာရင်ခုံနာပါ ဒီကိုဝင်ရှိနေတာ အေးဘာမှမဘူးနဲ့ ဘာဖြစ်လို့ ငါကြီးတော်ကြီးတိန်ဆောင်တော့လည်းအဲ့လိုပဲ မင်းသားရှိမလားကွာပြီမထိမရှိတော့ ကျွန်တော်ရင်ခုံလို့ကိုကင်းလိုက်ရင်ခုံလိုက်ရပ်ပြီးပြေးပြီးဗျာ ငါလည်းမင်းတိန်ဝမ်းတိုင်မှလည်းဘာမှမတတ်နိုင် ကဲကြားလာလို့ပြောလိုက်ချင်တယ် ကြားလားကြားကြား ရင်ခုံနေတဲ့သူညနေတဲ့ကြားလာအသက်ချိုချိုကိုဆိုနေတဲ့ကြားလာ ကြားလား ချစ်မိနေတာကြားရလားဆွေကိုယ်တို့တို့ရေပြီးကြားလာ ကြားလား ပပညာညာပို့လို့ဆိုမှကြားလာ ကြားလား မင်းကိုဆွေနေတာဒီရတာ ဟေးโอเคလာပြီ ရွှေရလာနဲ့စွမ်း ဟိုဘက်ကဝိုင်းပါဖြစ်တာ ကျွန်တော်မိုက် ဟေးကျော်လာလိုက်လက်ကျော်လာလေ โอเค ဒါလေကျော်လာနေမှာသမီးလေးနေရာပွဲကြည့်နေတယ် ရင်ခုံနေတဲ့သူညနေတဲ့ကြားလာ ကြားလား အသက်ချိုချိုကိုဆိုနေတဲ့ကြားလာ ကြားလား မင်းကိုချစ်မိနေတာကြားရလား ကြားလား ဆွေကိုယ်တို့တို့ရေပြီးကြားလာ ကြားလား ပပ မင်းသားလည်းခေါင်းဆွဲလိုက်တာကြားနေ တနာစရာလေးကွာ ခလေးလေးကိုရေကူးနေတယ်လို့ အမေလည်းခမင်းနဲ့ငုတ်နေတယ် မာကြပါလို့ဟဲ့အဲ့ဒါမှမာကြပါလေဒီကောင်မလေးတန်ကိုဆွဲနှုတ်တယ်တစ်ချက်တည်းပါသွားကြလား ပလဲရ တန်ကိုဆွဲနှုတ်တစ်ချက်တည်းပါသွားကြ ကြိုးစားတာဘယ်တော့ကြိုးစားလဲ ဟုတ်ပါ ငါမပြောချင်ဘူးငါတကယ်ပြောတယ်ဒီမှာလာတာကတာမနေ့ကတော့လက်ဖေးဆင်းတော့တယ်လူများပြောပါတယ်လက်ဖေးတရားဟိုလက်ဖေးလိုက်ချတဲ့တရုတ်ကြီးကငါကြည့်ပြီးတော့ဖန်ဘုရားဘုံတက်လာတယ်တရုတ်ဘုံကြီးလာ ဟုတ်တယ်လား
ဒီဘုံကြီးလာတယ် ဖေးလည်းပြောလိုက်ပါလားခါလည်းမမဘုံကြီးကားတွေပဲရိုက်နေတာ ဟုတ်တယ်လို့ငါလည်းဘုံကြီးဝှချင်သိပေါက်နေတာဟေးကောင်ကြီး ဖေးလည်းမလုပ်ပါနဲ့ဘုံကြီးဘာမလုပ်မှာတော့ ဘုံကြီးတော့ဝှချင်တယ်ကဘုံကြီးလို့မပြောတတ်လို့ခက်နေတာ ဖေးတကယ်ဘုံကြီးဝတ် စင်ကူမှာဘုံကြီးဝှလိုက်ရင်ငါထောမှာတော့ ဖေးတကယ်ဘုံကြီးဝတ်အဲ့လိုဖေးသားစင်ကုန်မှာထားခဲ့ဖေးတောက်တစ်လောက်6သိန်းပဲလွှဲပြီဒါမှမဟုတ် အောင်မယ်ဘုံကြီးဘွားရောက်တော့ငါခိုင်းစားနေသေးတယ် ဘုံတကယ်ဘုံလား6သိန်းအဖေဒီကအဖေကသိန်း20လောက်ရ အေးပါဘုံကြီးလို့မပြောတတ်လို့ငါဘယ်လိုဝှမလဲ ခဏနေဘုံကြီးဖြစ်သွားတယ်ချက်ချင်းတမ်းလို့မလဲအေးဖြစ်တယ်လို့လေဖလို့ဖြစ်တာဗျာဟာ အဲ့ဒါဘာလို့လဲ တင်ငန်းနဲ့ပတ်လိုက်ပြီဘုံကြီးပဲ ဘုံကြီးတော့ဟုတ်တယ်ဘုံကြီးလို့မပြောတတ်တော့ဘယ်လိုလုပ် သားတင်ပေးမယ်အဖေက6သိန်းပဲပို့ရတယ်ကိစ္စမရှိဘူးဟိုအိမ်လည်းတောင်းလွှဲလိုက် မင်းဘုံကြီးလို့ပြောတတ် ပြောတတ်တယ် အပြောတတ်ငါသင်ပေးသား ဖေးကအ ပြောတတ်ငါတော့ဘုံကြီးကို ဖေးကဘုံကြီးပေါ့ ကမင်းအဆုံးတကအဆုံးပဲ အဖေကဘာဘုံကြီးတော့ ငါအစဘုံကြီးအစ ဘုံကြီးဘွဲကအဆန်းလား အစနဲ့ကြားဘူးလားဘုံကြီးဘွယ်မြန်အစလို့နမူနာကမင်းကလည်းအပြောလေးကြည့်အောင်လေးကြည့်ပြီးလို့ရှိရင်မနေ့ကျတော့ငါပြိခရာတွေကဝယ်ပြီးတော့တခါလေးပစက်တယ်ပဲ ရတယ် ကဲဘုံကြီးဆုံးပဲ ရှင်ဗျာတပည့်တော်တွေစွန့်စားကြပါဗျာ ဟဲ့တကပါဆုံးလဲ တပည့်တော်တူလေးတက်ပြင်းမောလိမ့်ကြလို့ပါဗျာ ဒီလောက်ဆော်တဲ့တေချင်းစိုးလေးတေးသွားအေးရောပေါ့ကွာ ဟာဖေးအဲ့လိုပြောလို့စင်ကူမှာစွန့်ကန်တော့မှာဗောဖေး ငါမပြောတတ်လို့မင်းသင် အဲ့ ပေး ဒီ ပါ အ လို့ ပြောဆိုကြတော့လောကကလေးလို့ပြော တော်တော်မြင့်မြင့်ကြသလားကြိုးပဲသွားသေးသလားကြက်စီးလို့ရရင်လားသွေးတွေကနေထွက်ကုန်သေးလားဆေးရုံတင်လိုက်ရတယ်လားတင်ဆော့တာပဲမင်းတို့ကမတားကြဘူးလားကွာ တက်တာတက်တရှိရကြီးပဲ ဟောအဲ့လိုပြောရမှာကဲဟုတ်ပြီ ပါပါဗျာတပည့်တော်တွေစွန့်စားကြပါ ဘု ဗျာ ရားတကပါဆုံးလဲ တပည့်တော်တူမာလေးမင်္ဂလာဆောင်ပါဗျာ တော်တော်မြင့်မြင့်ကြသလားကြိုးပဲသွားသေးသလားကြက်စီးလို့ရရင်လားသွေးတွေကနေထွက်ကုန်သေးလားဆေးရုံတင်လိုက်ရတယ်လားတင်ဆော့တာပဲမင်းတို့မတားကြဘူးလား ကိုတော့ တနည်းကိုတွေချီလိုလက်လိုနေဖြစ် အားလည်းတဲ့မနဲ့ဆက်လို့မရကိုတော့ဘိုးသေးဦးလေကိုတော့ မင်းကခုနက အဲ့ဒါတူမာလေးမင်္ဂလာဆောင်ဆိုတော့ဒီလိုလောကနဲ့ပြော အော်သူတို့ချင်းချိုက်လို့ကိုယ်ကလည်းဒါလူကြီးပြီးပါလေပေးတာနာမင်္ဂလာတော်တော်စီးတယ်လက်ဖုံးကတော်ရရလားနှစ်ဖက်ပြီးပါပြီးလေးလေးပဲပေါ့ မတက်တာမတက်တယ်ခင်ဗျာရှိရကြီးပဲပြန်ပြမယ်မှန်လားပါဗျာတပည့်တော်တွေစွန့်စားကြပါဗျာ ဘယ်တကပါဆုံးလဲ တပည့်တော်အိမ်ကနမကြီးသေလို့ပါဗျာ သူတို့ချင်းချိုက်လို့ကိုယ်ကလိုက်တာလူကြီးပြီးပါလေပေးတာလားမင်္ဂလာတော်တော်စီးရလားလက်ဖုံးကတော်ရရလားနှစ်ဖက်ပြီးပါပြီးလေးလေးပဲပေါ့ ကိုတော့ဟုတ်သေးဦးလေနမကြီးနေတာကျတော့အဲ့လိုမဟုတ်ဘူးလေနမကြီးတဲ့လောကနဲ့နမကြီး အော်ဒီနမကြီးကခံပြီးလာမျိုးကြီးနှုတ်သိပ်ထွက်တာမနေ့ကတော့ငါเจ้าနာမျက်နှာစားသေးတယ်တနာပါလေကျွတ်ကျွတ် တက်တယ်နဲ့တူတူ ပြန်ပဲ ရှင်ဗျာတပည့်တော်တွေစွန့်စားကြပါ ဘု ဗျာ ရားတကပါဆုံးလဲ တပည့်တော်အဖွာဆုံးလို့ပါဗျာ အေးဒီနမကြီးကခံပြီးလာမျိုးကြီးကွာနှုတ်သိပ်ထွက်တာမနေ့ကတော့ငါเจ้าနာမျက်နှာစားသေးတယ်တနာပါလေကျွတ် ကိုတော့အဖွာဆုံးတာလေအဖွာဆုံးတယ်ကျတော့အဲ့လိုပြောမညာ အော်လူကြီးယောကလာနာရာရှိလာတုတ်ကွေးလာငပြားလာမသာပရိထားလို့ဖဲဝဲနေပဲလုပ်သေးတာရက်ကွက်ကိုအကြောင်းကြပေးနော် တက်တယ်နဲ့ရှိရပြန်ပြမယ်ရှင်ဗျာတပည့်တော်တွေစွန့်စားကြပါ ဖဲ ဗျာ တကပါဆုံးလဲ တပည့်တော်နဲ့တတ်မွန်မြင့်နဲ့မင်္ဂလာဆောင်ပါဗျာ လူကြီးယောကလာနာရာရှိလာတုတ်ကွေးလာငပြားလာမသာပရိထားလို့အနက်တွေထွက်တာ တက်တော့ပါပြီ ဘုန်းကြီးတို့ကတော့မေးတင်လို့လည်းပါတတ်သွား တက်သွားတယ် မတော်တော့ငါတို့ဒီပွဲကန်ထရိုက်တွေကသူတို့ကအလှူတွေပါလှူအဲဆိုအရှင်ဘုရားတပည့်တော်လှူတော့ပါဦးဆိုရင်တရားမဟောတတ်တာတော့မှပဲ၅ပါးသီလတော့ပေးတာမှဖြစ်ပါ သီလပေးဖို့ သီလပေးတာလေ့ကျင့်အောင်မင်းကသီလတောင်းအဖေကသီလပေး တောင်းပါနော် သီလတောင်း ဩဃာသာရပါလို့ရှင်ဗျာ ဘုရားစတရားလည်းပြည့်စီ ခက်တိုးလိုက်ရရ မင်းတော်တို့သေးတာငါတို့မှာပေါ့ဟာမင်းရှေမငါရှေမှာပေါ့ငါ့ကိုစိတ်ညစ်အောင်မလုပ်တော့ငါပြန်လို့မူပလိုက်မှာ ပြပါဗျာလင်ကားတွေဈေးကြီးပါဗျာသင်တို့ပြပါဦးဗျာ ရှင်းရှင်းလေးလှုပ်ဆံမှာလင်းကျင်ပါလေဆိုကမင်းအတူရိုက်နေသေးတယ် ဩဃာသာခါရကဝစီကမတော့ခန္ဓာမတော်ခတဲ့တော့ပြတော့ပြောပါသေးကျိုးငါပရမတ်ပြတဲ့ရင်းချင်းကိုရောပြရင်တရားနန္ဒကနဲ့နမသုမတို့ကိုယူသေးလေးပဲလက်ဆုံးဖို့ရှ िख ိုဘုသောဘုံမျိုးမရှောကတော့ပါဤရှင်ဗျာ ဘာယရဏတရားယရဏသံဃာယရဏမြတ်သုံးပါးတို့အားရှိခိုးကြီးအိန္ဒိယမြတ်လို့ကြီးအိန္ဒိယပူဇော်ကြီးအိန္ဒိယဖြစ်တော်မူပြီးထသောအကျိုးအားကြောင့်လာမဲ့ပြာဆိုလာဇတ်10ရက်နေ့နိဗ္ဗာန်ရောက်စေ အတေးအကြပါလား ဟဲ့နိဗ္ဗာန်ပို့တော့ရက်ဆွဲနေပို့နေပါ မင်းအကုသိုလ်များနေလို့ပါကွယ်နောက်ကညီညာညာလိုက်ဆိုတာဟိ အဟမန္တိ အပန္ဒီ ဣတရဏိနာသဟ ဣတရဏိနာကဟ ပိသတိလံ ယသတိလံ မယသာမိ ဓမ္မယသာမိ အလုခံကတဝါ အလောကကတဝါ သီလန္တိထ သီလန္တိထ မေဗန္တိ မေဗန္တိ ယမဟာဝရမိသံဝရိထ အာမဗန္ဒီပါရှင်ဗျာ မှန် ဟောရငါအရှိအသင်ပေးရမှာမင်းအနောက်ကလိုက်ဆိုရမှာ တို့ရှိရသွားလေ နောက်ကလိုက်ဆိုတ
多远个多远个， ဩဃာသဩဃာသ 马格纳江咖喱江个表江， ကာယကံဝစီကံမနောကံ 那姑娘钞票个呗，里边在那边新 အ 边， ဘယ်တော့မှကံတော့မှယတိရှိပါ 谁到底个哪里归属的皮 ဝိ 位 ပ？ တ္တိတရား၄ပါးကင်းလို့တည်ကြည့် 得了玩的看戏， သဟမန္တေ 基本的家办 ဣ 呢。 တရေနသဟ 那阿爷啊，地路边， သဟပိစသီလံ 那边边大米 ဓ，မ္မယသာမိ 得有我三看个 အ 人， နုတ္တဟံကတ္တဝါ 记得不看没把一三 သီ 位 လ， တေထမေပန္တိ 呼吸挂戏， ဒုတိယံပိ 亚曼的看戏 သ。ဟမန္တေ တလောထချငလာကောငမြာကောသံဃာသဘုထဘွာ နမောတတ္တဘဂဝါတောအထတောသမ္မာသမ္ဗုဒ္ဓတ္တ ဥက္ကံတလဝံဖြစ်ထာမိ ဗုဒ္ဓံတရဏံကိစ္ဆာမိ ဘူဇီကွာစီဥက္ကံတလဝံဖြစ်ထာမိ ဒုတိယမိဗုဒ္ဓံတရဏံကိစ္ဆာမိ ခယမထညက်ပါတဲ့တ သ ခု မ္မန္တာစက္ကဝါလေတု အမပသိငါပြန်လာနေစရာမရှိ သေတရားမရှိတဲ့ဖာရဟနာပို့လိုက်တော့ သာဓုသာဓုသာဓု ဒီလမ်းတာတို့ခေါ်တယ်ရ နေရထိုင်နမပါဆုံးသွား တ တာ ခါတည်းဘုန်းကြီးဘွဲ့ပေးလိုက်မယ်ဓမ္မခလုတ်တိုက်အိနာစာကတ်ဘာရဏဘုကလံ တိုင်းတိုင်း ပြောလို့ပြောတာမဟုတ်ဘာမှအိုက်ပြက်လို့ပြရတာကျွန်တော်တိုင်းမွန်ကြတဲ့ရီလဲရတာပါဇက်ကမပိတ်ရဘူး ဘယ်ပဲမဲမူးနေတာဟုတ်ကွာ တော်များလားမနေ့ကညာလူစုံလုံးရှင်းပြတယ်ဒီရရမှတ်ထား အော်ပြောပြကောင်းတယ်အခြေအလူလုံးတွေတော့ကသားရနော်ဟိုအဖားတို့လည်းဒီပြပြောချင်တယ် ဟုတ် အဖားတို့လည်းပြောချင်တယ်မင်းလည်းကကျင်တယ် ဟုတ် နော်အဖားလည်းဆိုမင်းကတာကြီးကကောင်လေးတွေသဘောကျနေတာ ဟောမင်းသဘောကျနေတာ ဒီလိုဘောချနေတာ ကြတရားဘာရှိတော့ဘုမ အဲ့ဒါပြက်လုံးပြက်တာမဟုတ်တကယ်ပါ တကယ်ဖြစ်နေတာသူရင်ထဲက ဒီကောင်အသက်60ကျော်ပါပြီခမညာကိလေသာကုန်ပြီ ဘာကြမ်းလို့ တဏှာတွေကျန်းနေလို့ပါ တကယ်ပြောလို့ပြောတာမဟုတ်ဒီစင်မော်ရန်ကုန်ကနေစင်ကာပူပါလာတဲ့ကကျွန်တော်ဖွဲ့ထဲမှာနာဘူး2ယောက်ပဲရှိတယ် ဘယ်သူလဲဘယ်သူတော့ တယောက်ကခမရ နောက်တစ် နောက် ယောက် တစ်ယောက်ကကျွန်တော်ဗျာ ဟော ငါရလူမလူနဲ့ အဲ့ဒါကြောင့်မင်းတယ်လီဖုန်းတွေခွက်ထားတာဟုတ် ကဲဒီကကြတော့ကျွန်တော်သုံးလွဲလေးလည်းထက်ကောင်းနေဗျာ ကမလေးကကဲမင်းသားမော်နေနောက်ကမလေးတွေမဟောရတဲ့နတ်ကလေးတွေထိုင်နေနဲ့ဟဲ့ကမလေးတွေကမလေးတွေ ဩအောင်ပါလေ ကမလေးတွေထူလေဩ ဟဲ့သူနော် အေးတို့တွေကိုတပည့်ကိုစားပြီးခင်လိုက်ကိုလင်ငယ်နေပါလား မလုံးနဲ့တော့ကိုတိုင်းတော်နဲ့ယူအောင်မလို့ အခုဆက်ပြောကျွန်တော်ကိုတော်တော်အဆင်ပြေနေတယ် ဟဲ့ကောင်ကအမျိုးသမီးစပယ်ညဆိုင်တော့ဘာအောင်မလဲကရုံးဖြစ်သွားမယ် ကဲ မလေးဖြူနေပြပါ ဖြူနေပြပါ ပြပါ ဝါ ဟဲ့နေရဲနဲ့ညာပါ အာဟေးဒီလာ ဟောဒီမိသားဒီမိသားကတမျိုးဘလို့ဖြစ်နေလဲ ကဲကောင်မလေးတွေမူရများနေကြအောင်ပါကျွန်တော်ဆရာဦးရှန်တော်တချင်းလေးတစ်ပုဒ်ရေးပေးထားတယ်ဗျာ ပါတယ် ဒီလိုလေး ဘယ်လိုပါလဲ တတ်ပြီ မူရမျက်လုံးလေးနားမူရမများနေမူရနှာခေါင်းလေးနားမူရမများနေမူရရှက်ပြုံးလေးမူရမများနေသူကမတူများနေကိုယ်လေးတကယ်မမဲခဏလေးတဲ့ပြောလိုက်ပါအခုပြောလိုက်ပါကျွန်တော်မပြောချင်ဘူး တွေ့တယ်မလားယူကြီးတော့ကားရတယ်ဘယ်လိုလဲ You are my daddy. You are my daddy. Go and give me. စွမ်းစွမ်းစွမ်းအကန်အလံ ကျွန်တော်တို့ဘုန်းကြီးကျောင်းပါ ဝင်ရင်မယ်တော်လေးလိုပဲ မူရမျက်လုံးလေးလာမူရမများနေမူရနှာခေါင်းလေးလာမူရမများနေရှက်ပြုံးလေးကျိုးတယ်မူရမများနေလူကမပြောပြနေကိုယ်လေးတကယ်မမဲမူရမျက်လုံးလေးလာမူရမများနေမူရနှာခေါင်းလေးလာမူရမများနေမူရရှက်ပြုံးလေး
လူတကာကိုပြောပြနေလို့ထချကြီးလာတယ်အဲ့တော့ထချကြီးထချကြီးထချကြီး ဟေးကာ ထချ ဘေးကောမြောက်ဘာလို့တော့မြုပ်ပေးနေလဲကွာ ဟိုမကြပါသလိုထချခိုင်းကိုကလေးမထချ ဘာမမြောက်ပဲနဲ့ကောင်းလေးကတကယ်လောက်တာ တော်ပြီလေ ဟဲ့ ဟဲ့မင်းတို့ကသဘောထားကြီးတယ်ဆိုပြီးတော့မင်းတို့အဲ့လိုပြောလာပြမလားဟဲ့ ဩသူ့သမီး သမီးရဲ့ဖေးကိုမင်းကို မင်းခေါ်နေခေါ်တော့လို့မရဘူးပွဲတော့ရဒါလေးပဲကျန်တော့တာ သူဘယ်တော့ဘာလို့ မလွယ်မတက်ဖို့ ဟာတားရပါလေပြောကျွန်တော်ဒီစားကြီးစမ်းကျွန်တော်ငငယ်အတိုင်းပဲ ဟုတ်တယ်မင်းကသူ့ငယ်ရုံမပါဘူးစွမ်းရဲ့ငယ်ရုံမဟုတ်မင်းကစွမ်းရဲ့ငယ်ပါရဲ့ တူတူလေးမင်းမိုက်စမ်း ဘယ်လိုသိလဲ တိတာပါမင်းဒီရေတူတူချူဘူးလို့ဆို တကယ်အဲ့ဒီကလည်းတောက်ရမ်းချက်တာ ချစ်တာဗော ဟုတ်တော်တော်အခုချိန်ကြီးအပူသေးဘူးဂျကာ ပြီးသေးဘူးမပြီးသေးဘူး အပူသေးဘူး မပူလဲဖေးနာမိသားနဲ့ထိုးချိုက်ပါကွာ နေသွားတာ ပြဟိုတတဟိုဂျကာဟိုအကျော်တဲ့ဦးပြနေအဲ့ဒါဥခင်လိုက်တတဟိုဖင်ပေးပါလား ပင်မဲပါလားဘာလို့ပင်ပေးရမှာ တတအပူလေ မင်းဒီလောက်များတာဒါနဲ့လက်ရန်ရှာသေးတယ်နော် အဲ့ဒါဘောကစားတဲ့ခလေးမြတ်တင်ငတ် ကျွန်တော်ပြန်လာရှိအာတတငယ်တော့ဥခင်တောက်ချစ်ပါတယ် ချစ်တာဗောသားပြော ကျွန်တော်ငယ်တော့အခုလိုပိန်ပိန်လေးမဟုတ်ဘူးဘာမှတွတ်လေး ဟုတ်တယ်ဟောချစ်စရာလေး ဆိုရင်ချစ်စရာလေးဆိုပါလေးဖြစ်တာလေပချိုင်လေးတစ်ဖက်ကွက်နဲ့သူရောပါလေးတော့နန်းလေးလေ လေတောက်ချစ်တာဟုတ်လား ဟိုဒါအလေခါသားတော့ကပေါ့နော် အခါလေသားတော့ကအဲ့အလေကိုခါထားတာ အဲ့ဒီကတော့ကျွန်တော်ထိမ့်မိတာတော့ ခါလေသားတော့ ရေချိုးတော့နေမနေတာဆိုတော့ရေချိုးကန်းလည်းမရှိရေပန်းလည်းမရှိတော့ခွက်လေးနဲ့ခတ်ချိုးတာပေါ့ဒါကလည်းကလေးဆိုတော့ ချစ်စရာလေး ဘောင်းကြီးချွတ်ပြီးချိုးတာသုံးနဲ့သားတော့ကချိုးလိုက်ချိုးတော့ဥက္ကလည်းရောက်လာပြီတတကိုစက်ပြလုံးတိုက်ပြီးသေး အေးလေကြီးနေပါတော့မယ် ရေကကောင်းအောင်လုံးလိုက်တော့တတရဲ့ကတော့ပါရဲ့ရွှေပန်းလေးရဲ့ရေလေးရဲ့တတနဲ့ကြာချစ်လို့ဆိုပြီးပါးစပ်လေးနဲ့ပြပြတော့လုံသေးရဲ့လေငယ် စပက်ကလေးလိုပဲ အလိုက်ဘောင်းလည်းလုံးပဲ ဒါလေးတာလာ ဥက္ကလား ဟုတ်တယ်အဲ့ကောင်လေးကငါးတက်ပေါ်တင်ကြီးလာတာနောက်မှမကန်ရဲတော့လို့က လက်ရောက်လိုက်လာတာပြော ဒီကကျွန်တော်ဒီညာလေးကိုထပ်တင်သားလိုက်မယ် ဘယ်လိုများတင်စားမလဲတိုင်း အားလုံးပျော်တဲ့မော်ရယ်ညာလေ အားလုံးပြောတဲ့မေတော်ညာ ဟောတယ်မြခဏလေးအောင်ကျွန်တော်တခုတော့မေးမလို့ပါမင်းသားစွမ်းကိုစုမချအောင်လို့စင်ကာပူရဲတွေကအမိန့်ထုတ်ထားတာ လာပြီအပြောမခံဘူးလာပြီ ချိတ် လာပြီချိတ်သမီးအသားကိုသာဖောက်ချိတ်လိုက် အဲ့ဒါချိတ်လေးနဲ့အင်ကြီးကိုထိုးပြီးသွားရင်ဥပေါ်လေးကိုလည်းခရင်နဲ့ထိုးပြီးပါ တော့တချင်းလေးတွေဘုတ်တော်ပြောချင်သေးတယ် ဟဲ့လားလာပြီ လာပြီ ကောင်းပါလေးတွေက အောင်ပါလေးတွေက ဒီမှာအတန်လေးဆွဲတဲ့အောင်လေးတွေကဘာလာမေးနာဘူးလေး မင်းလိုပဲလေ တကယ် ကဲရှာတာမင်းတို့ရှာတယ်မြကိုကောင်းစားဖို့ရယ် တကယ်ပြောတာပါမြန်မာပြည်မှာကလို့ရှင်ဘယ်နေရာကစွမ်းလေးထွက်တာနဲ့စုတွေချကြတယ်ဒါလိုကျွန်တော်ပြောအောင်တချင်းလေးဘုတ်တော်ဆိုပြချင်ပါလေအရှိကိုရှိတိုင်းနာပွင့်ပြောမိဒူချိန်တိစုဝေးမရသေးပြီလိုချင်လို့စွမ်းကျွန်တော်ပြောခြင်းမဟုတ်ပြီလူမှုရေးသိတဲ့ဖို့ကောင်းသည် မဲလိုချင်လို့မပါဘူးကျွန်တော်လည်းစိုးရတယ်မလို့ချင်မိမမှာလဲလို့ တကယ်မလို့ချင်ပါဘူးဒါရလက်ကားမဟုတ်ပါဘူးကျွန်တော်စုလိုချင်လို့ပြောမှာပါအင်းကအမေကမှာလိုက်လေပါကျွန်တော်အမေနာမည်ကမဲလိုဒီတဲ့ရုပ်ရှင်မင်းသမီးမဟုတ်ပါဘူးမေခဏနာပတ်စံလူလေးလို့ပါ ဘယ်လိုဒီရပ်ဖို့ပါ အရေးတဲ့ငါမိမတို့ပဲထည့်ပြောနေတယ်ဘုရား စွမ်းမေငါမိမလည်းမရိုင်းနေချက် ဘယ်လိုဒီပြောတာ ဟုတ်ကြိုက်လေတညတော့ချုပ်ပြန်တော့ကျွန်တော်လည်းအပြင်လွတ်လာထွက်လို့ရ ဒါတော့ကွာအမတပည့် အမလေးသူလွတ်လာဖို့မင်းများထိုးကျွေးနေတယ် တော်တော်သဘောကောင်းတဲ့သားကွာ အေးရှင်းကြ ချစ်စရာကောင်းတဲ့သားလေးပါအေးကျမပါချက်တော့မသိ ဘာလို့လဲ အကဲတကဲ
အဲ့လူကြီးကိုကြိုက်တယ်လို့ပဲသူ့လိုရမရှာပါနဲ့ ဟုတ်ပါတယ်ကွာခင်ဗျားကိုကြိုက်တယ်လို့ပါစကားမပြောတဲ့သူ့ညီလေးကိုမရိုက်ပါနဲ့ကွာ အဲ့တော့သူနဲ့ရွှေမျိုးတော်တယ်ကွာ ကဲအားလုံးပြောတဲ့မော် မော်ဒ ဒယ် ယ်ညဟိတ်ဟိတ် မော်ရမင်းသားလေးနဲ့မော်ရမလေးတွေ့တဲ့ညမော်ရစချောင်းလေးတွေမော်ရသက္ကုမောပြချမော်ပြချမော်ရပန်းလေးတွေလေမော်ရမလေးစုနေကြ ငါလည်းစုနေချာ မော်ရလေးမော်ဒီလေးတွေမော်ရမလေးပေးနေကြ ငါလည်းပေးနေချာ မော်ရချပန်းလေးတွေမော်ရမင်းသားစားနေကြ ဒီမှာစားနေချာ အော်ပြောရဲ ည ဟဲ့လာပြီ ခစ်စစ်တီးတယ်မော်ဒယ်နှစ်ပါးတည်းသွမ်းစာရီတို့ကတယ်မော်ဒယ်နှစ်ပါးလို့ပဲခင်ဗျာ ဟုတ်ပါလာလိုက်လားသားလေး သတ်ဆရာကြီးဦးစစ်တို့ရဲ့သားအောင်ပြည့်ရှံစီစဉ်ကြကြသောမော်ဒယ်နှစ်ပါးတဲ့ မော်ရမင်းသားလေးနဲ့မော်ရမလေးတွေ့တဲ့ည ငါလည်းတွေ့တယ်ဗျာ မော်ရစချောင်းလေးတွေမော်ရသက္ကုမောပြချမော်ရသက္ကုမောပြချမော်ရပန်းလေးတွေလေမော်ရမလေးစုနေကြ ငါလည်းစုနေချာ မော်ရလေးမော်ဒီလေးမော်ရမလေးပေးနေကြ မော်လည်းငါလည်းပေးနေချာ မော်ရချပန်းလေးတွေမော်ရမင်းသားစားနေကြ မော်လည်းငါစားနေချာ အားလုံးပြောရဲ မော်ဒယ်ညဟိတ်ဟိတ်စွမ်းရင်ဟဲ့မကောင်းလားဗျာ ကောင်းပါတယ် ဟုတ် ဗျာ ပါတယ် အဲအဲ့ဒါပြောတာကောင်းတယ်ဆိုတာ